လက်လက်ပြီးတော့တရားမျှတတဲ့ရွက်ကောက်ပွဲဖြစ်ဖို့ရွက်ကောက်ပွဲကော်မရှင်တစ်ခုတည်းနဲ့မရသလို့မဲဆန္ဒရှင်တွေနဲ့ရွက်ကောက်ပွဲအကူအညီပေးမဲ့အဖွဲ့တွေစုပေါင်းလုံးမှဖြစ်မယ်လို့ NLDပ ပါတီရဲ့ဘိုးပြန်ကြားရေးကော်မတီကပြောဆိုလိုက်ပါတယ်စုမော့ကတင်ဆက်ပေးထားပါတယ်ခင်ဗျာနိုင်ငံလုံးရှင်းနေမှာကျင်းပမယ်2020ရွေးကောက်ပွဲကိုလက်လက်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့နိုင်ငံရေးပါတီတွေနဲ့ရွေးကောက်ပွဲလေးလာဆောင်ကြည့်သူတွေကပြောဆိုနေတာရှိပါတယ် နိုင်ငံရေးပါတီတုံ့ပြန်လေးပါတီကလည်း2020ရွေးကောက်ပွဲဖြစ်ဖို့အတွက်ဩဂတ်စ်လ14ရက်နေ့ကတောင်းတကာကွယ်ဦးစီးချုပ်နဲ့တွေ့ဆုံခဲ့ပြီးအကူအညီတောင်းခံမှုတွေရှိခဲ့ပါတယ်မြန်မာနိုင်ငံမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့အတွက်အစိုးရနဲ့ရွေးကောက်ပွဲကော်မရှင်မှတာဝန်ရှိတယ်လို့ထောက်ပြနေပြီးမဲ့မဲဆန္ဒရှင်တွေကိုယ်စားလှယ်တွေနဲ့ရွေးကောက်ပွဲအကူအညီပေးတ
ဒီကောက်ပွဲကော်မရှင်ရဲ့တပ်ဖွဲ့တွေဆိုင်ရာပေါ်ပေါ့ဒီကောက်ပွဲမှာပါဝင်မေးပေးကြမယ်လက်ရှိရွေးကောက်ပွဲကော်မရှင်ကတော့ဒီလိုလှုပ်ဆောင်မှုတွေအားနည်းတယ်လို့ပါတီတချို့ကထောက်ပြပါတယ်လက်ရှိရွေးကောက်ပွဲကာလမှာမဲခြင်းမှားယွင်းမှုတွေဟာနေရာဒေသတိုင်းမှာဖြစ်နေတာကြောင့်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကိုဆောင်ရွက်နိုင်မှာမလားဆိုတဲ့တန်တရားရှိလို့ကချုပ်ကိုတောင်းရောက
ကျွန်တော်ကိုယ်တိုင်ကကိုယ်နိုင်မြတ်ဆိုရှိရင်ကျွန်တော်တရားမြတ်တာတွေအတွေ့အကြုံပေါ့ဖြစ်ဖို့တာပေါင်းချက်ပဲ။နောက်တစ်ချက်ကျွန်တော်ယူကော့ပေါ်စီမှာခံခွဲတဲ့ဒီလိုဖွဲ့စီဒီမှာလည်းမှာကျွန်တော်ကပြောချင်လို့ပဲကော်မရှင်။ဒါတော့ကျွန်တော်တို့ဟိုတာဝန်ရှိဆုံးပါပဲ။နောက်ထပ်ရှိဖွဲ့စည်းပုံအခြေခံဥပဒေအရပြည်ထောင်စုယူကော့ဝယ်ကော်မရှင်ကိုအာဏာရအစိုးရရဲ့သမ္မတကခန့်အတ
ကျွန်တော်ကစုမှုအောင်ပါ